သူငါ့ကိုထားသွားခဲ့တာတော့မှငါသူ့ကိုချစ်နေတော့မယ် Even though he has loved me I still love him ကဲအခုဒီမှာတွေ့ရတဲ့ even though ဆိုတာကို speaking ပြောရင်ဘယ်လိုသုံးလဲမြန်မာလိုဆိုရင်တော့တောင်မှလို့အတိတ်ပဲပြန်လို့ရပါမယ်နည်းနည်းလေးနားလည်ရခက်နေလို့နမူနာလေးတွေနဲ့ရှင်းပြပေးမယ်နော်ပထမတစ်ခုက even though ကိုစန့်ကျင်ဘက်အရာတွေပြောချင်သုံးတယ်ဥပမာ even though it is rainy I will go for a walk မိုးရွာရင်တောင်မှငါလမ်းလျှောက်ထွက်ရလိမ့်မယ်ပုံမှန်ဆိုရင်မိုးရွာရင်လမ်းလျှောက်မထွက်ကြတော့ဘူးဒါပေမဲ့ဒီဥပမာမှာတော့စန့်ကျင်ဘက်လောက်ရက်ကိုဖော်ပြနေတာတွေ့ရမှာပါဒါကြောင့် even though ကိုအသုံးပြုထားတာဖြစ်ပါတယ်ဒါဆိုရင်ဒုတိယတစ်ခုလိုက်ရောမှုတွေကိုပြောချင်ရင်လည်းအသုံးပြုပါတယ်ဥပမာ He apologized even though it wasn't his fault သူတောင်းပန်ခဲ့တယ်အဲ့ဒါကသူ့အမားမဟုတ်တာတောင်မှပေါ့အကယ်၍ကိုအမားမဟုတ်ဘူးဆိုရင်တောင်းပန်စရာမလိုဘူးလေနော်ဒါပေမဲ့ तू ကတော့လိုက်လျော်နဲ့တောင်းပန်ခဲ့တယ်ဒါကြောင့်မို့ even though ကိုအသုံးပြုထားပါတယ်ကဲဒါဆိုရင်တော့ even though ကို speaking ပြောတဲ့နေရာမှာအသုံးပြုတတ်မယ်လို့မျှော်လင့်ပါတယ်အခုလိုမျိုး grammar point တွေကိုလူရင်းတူရှင်းပုံစံနဲ့ဒီတိုင်းရှင်းပြပေးမှာဖြစ်တဲ့အတွက် grammar အားနည်းတဲ့သူတွေအတွက်အများကြီးအကူအညီဖြစ်စေတာမို့လို့ဗီဒီယိုတွေကိုစောင့်ကြည့်ဖို့မမေ့ပါနဲ့နော်ကိုသိချင်တာများရှိရင်လည်း comment တွေမှာမိခဲ့လို့ရပါတယ်ကဲဒါဆိုရင်ဒီဗီဒီယိုလေးကဒီလောက်ပါပဲSee you all again in the next video. Bye bye everyone.